အိုလာစနီယနီကစကော့တလန်နိုင်ငံရဲ့အရှေ့မြောက်ပိုင်းမှာခီးတဲ့တင်ယထာတစည်းလမ်းချော်မှုဖြစ်ပွားခဲ့တာကြောင့်သုံးဦးသေဆုံးခဲ့တယ်လို့ရဲတပ်ဖွဲ့ကပြောပါရယ်။အဲဒီဒေသမှာညအချိန်မိုးသည်ထန်စွာကြွားသွန်းနေပြီးရေလွှမ်းမှုမှုတွေစုစုဝါဝါဖြစ်ပေါ်ခဲ့ပြီးနောက်မှာအခုလိုယထာလမ်းချော်မှုဖြစ်ပွားခဲ့တာပါ။အဘာဒင်းမြို့ရဲ့တောင်ဘက်25ကီလိုမီတာအကွာကစတုန်းဟေးဗင်းမြို့နီးနားမှာမနက်ပိုင်းလောက်ကအခုလိုဖြစ်ပွားခဲ့တာဖြစ်ပြီးသတင်းဌာနတွေကနေထုတ်လွှင့်ခဲ့တဲ့ဓာတ်ပုံတွေမှာတော့အဲဒီနေရာကနေမိခိုးတွေထွက်နေတဲ့ပုံကိုမြင်တွေ့နိုင်တယ်လို့သိရှိရပါတယ်။ဈေးဘက်ဆိုင်ရာဝန်ထမ်းတွေကအကောင်းဆုံးစ조사ခဲ့ပေမဲ့မတော်တဆမှုဖြစ်ပွားခဲ့တဲ့နေရာမှာပဲလူ3ဦးသေဆုံးခဲ့တယ်လို့ဗြိတိန်ရဲတပ်ဖွဲ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။သေဆုံးသူတွေထဲမှာယထာမောင်းသူလည်းပါဝင်ပုံညာကြောင့်နောက်ထပ်6ဦးကိုဆေးရုံတင်ထားပြီးသူတို့ရဲ့ဒဏ်ရာကတော့ပြင်းထန်ဖို့မရဘူးလို့ရဲတပ်ဖွဲ့ကပြောပါတယ်။ဒါအပြင်ယထာလက်မှတ်စစ်လည်းသေဆုံးခဲ့တယ်လို့မိယထာရေချောင်းနဲ့တဲယူပို့ဆောင်ရေးတမန်ကားကပြောပါတယ်။အဒီယထာဟာမနေ့6:38မိနစ်မှာထွက်ခွာပြီးအဘာဒင်းကနေ Let's Go မြို့စီပြေးဆွဲနေတာဖြစ်တယ်လို့လည်းသိရှိရပါတယ်။ Scotland ဝန်ကြီးချုပ် Nicola Sturgeon ကတော့အဲ့ဒီမတော်တဆမှုအတွက်အလွန်စိတ်မကောင်းဖြစ်မိကြောင်းနဲ့အဲ့လိုဖြစ်ပွားတဲ့နေရာဟာအရေးပေါ်အခြေအနေတုံ့ပြန်ရေးအဖွဲ့တွေအလွယ်တကူမသွားရောက်နိုင်တဲ့နေရာမျိုးဖြစ်တယ်လို့ပြောပါတယ်။ Britain ဝန်ကြီးချုပ် Boris Johnson ကလည်းအလွန်ပြင်းထန်တဲ့အဲ့ဒီမတော်တဆမှုကြောင်းကြားသိရတာကြောင့်ဝန်ထမ်းပူဆွေးမိကြောင်းနဲ့ဒီဆုံးတန်ရရှိသူတွေအတွက်စာနာထောက်ထားမိရဲ့လို့ပြောပါရယ်။ဒါပြင်အဲ့လိုဖြစ်ရမျိုးထပ်မံမဖြစ်ပွားအောင်ယထာလန်းချော်မှုဖြစ်ပွားခဲ့တဲ့အကြောင်းရင်းကိုစုံစမ်းဖော်ထုတ်ရမှာဖြစ်တယ်လို့လည်း၎င်းကပြောပါရယ်။လက်တလုံးမှာတော့အာနာပိုင်းဒီဟာအဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေကိုစတင်လှုပ်ဆောင်နေပြီပဲဖြစ်ပါလိမ့်။စကော့တလန်ရှေ့ပိုင်းနဲ့အလဲပိုင်းဒေသတချို့မှာညအချိန်မိုးတက်မိုးနှင်းကြောက်ပြီးမိုးတိထန်စွာရွာသွန်းခဲ့တာကြောင့်အများပြည်သူသွားလာရေးအတွက်အလွန်အန္တရာယ်များတဲ့အခြေအနေမှာရှိနေခဲ့တယ်လို့သိရှိရပါတယ်။ဗြိတိန်ရဲ့နောက်ဆုံးအချိန်ယထာလန်းချော်မှုကြီးဖြစ်ပွားခဲ့တာကတော့2008ခုနှစ်ကအင်္ဂလန်နိုင်ငံအနောက်မြောက်ပိုင်းကမ်ဘရီးယားဒေသမှာဖြစ်ပွားခဲ့တာဖြစ်ပြီးအဲ့ဒီဖြစ်စဉ်မှာလူတအုပ်သေဆုံးကလူ30ဦးဒဏ်ရာပြင်းထန်ရရှိခဲ့တယ်လို့သိရှိရပါတယ်။